这次叫以后这个啊，能拿来这个有公款的面苏沙豆瓣吃牛肉吗？လေမောင်မောင်ရဲ့ဖန်ပါစီယာဆူရှာတောက်ပါမျိုးတို့ဆိုတော့ဟာဒီဟာဒီအိုင်လိုင်းနာလေးပါဝိုးလူညက်နဲ့ဖိုင်ဘာတစ်ကြောင့်ဆွဲရလွယ်ကူရယ်ပြင်းနေတယ်ပြီးတော့တိကျတယ်ဒီဆိုချမ်းမီ24နာရီခန့်လို့တနေကုန်လည်းမပြတ်ဘူးဘယ်ချင်းချင်းကြီးရင်ကူစီရဲ့ချစ်မြဝန်တို့ဆိုတော့ဟာဒီဟာအာလက်လောလူညက်လို့ရှာမှုကတော့ဒီဘိုနီတို့ရွှေရှင်ကားကြီးပေါ့နော်မနေ့ကညပြန်လာတယ်ရတာရိုက်ပြီးတော့ဗောနော်ပြုံးလေးပြန်ရောက်လာတယ်ဟာအဲ့ကားလေးရိုက်နေပါတယ်ဟုတ်ဟုတ်အဲ့ကားထဲမှာကိုနေတို့ရဲ့ကျွန်တော်ရဲ့တက်မွန်မောက်တက်မွန်ရဲ့ဦးနေမျိုးအောင်တို့ဦးမင်းတို့လည်းပါတယ်အာဇာတ်ကောင်ကတော့ဒီကားထဲမှာ character ဒီကားထဲမှာပုံစံနှစ်မျိုးချိန်ထားတယ်ဗောနော်ဟာအဲ့ဒါကိုလည်းပြည့်တက်တယ်ဟိုအားပေးပါအောင်လို့ကျွန်တော်ဟိုပြုံးလို့မှာအရင်အေးဟေချားတယ်ယနေ့ခက်ခက်ခက်နဲ့အများကြီးစူးစမ်းပြီးတော့ကျွန်တော်ရိုက်ကူးခဲ့ပါတယ်နောက်ထပ်လည်းဒီလကုံတော့ဒါနိုင်ငံတော်ကျိုးပုဇာလန်လေးတခုရိုက်ဖို့ရှိတယ်။ပြီးရင်လည်းရုပ်ရှင်ကားတွေစက်ထိုက်လို့လည်းလက်ခံတာပါတယ်ဟုတ်။အော်ဒီမမခက်ခဲဆိုတော့အခက်ခဲရတော့အများကြီးပဲကြုံဘူးတာပေါ့နော်။ဘာလို့လဲဆိုတော့ကျွန်တော်တို့ဒီမော်ရယ်စလုပ်တယ်။အော်ပြီးတော့ပြီးမှဒီဆူရပြီးတော့မှတရားဆောင်လုပ်ရတာဆိုတော့ဟောအခက်ခဲတွေကတော့အများကြီးပဲ။အော်ပြီးတော့ကိုယ်ကရန်ကုန်ကလည်းမဟုတ်ဘူးပဲကိုကနေပြီးတော့ဒီလူမြလုပ်တီကိုလာလောက်တာဆိုတော့ဘိုးကြီးခက်ခဲတွေကတော့ရန်ကုန်လူတွေထက်စာရင်တော့နှစ်ဆလောက်ပုံမထင်နဲ့ဟုတ်အဲ့ဒါတော့တကယ်ကိုအေးချင်းပြေးသွားတဲ့သူကြီးအကယ်ဒမီစုရမယ်ထင်ပါတယ်ဘာလို့လဲဆိုတော့ဒီအကယ်ဒမီအကယ်ဖြတ်တယ်လေတေချာလေးစီစီပြီးရွေးမယ်ဆိုတော့တကယ်ကိုအေးချင်းရှိရတဲ့သူရမှာပါဟုတ်အဲ့ဒါကတော့ဇလန်းလာပြီးတော့ကန်လန်းနေဆိုရင်ခရိုက်တာတော့တိတ်ပြီးတော့အရင်မရွေးဘူးပေါ့။အော်ဘာလို့လဲဆိုတော့ကိုကလည်းခရိုက်တာအနည်းဆုံးဆုံးလေးလေးလုပ်ကြည့်ခြင်းလေ။အာနေရာဆုံးလုပ်ကြည့်မှလည်းဒါတိကျဆုံးအောင်တယောက်ဖြစ်မှာပေါ့။အဲ့တော့လုပ်ကြည့်ခြင်းလေ။အဲ့တော့တော်တော်များများလက်ခံဖြစ်တယ်။အဲလုပ်ကြည့်ဖြစ်တယ်။အဲ့တော့အခုခရိုက်တာတော့နည်းနည်းလေးတမျိုးတည်းမဟုတ်ဘူးပေါ့နော်။နည်းနည်းဆုံးဆုံးလေးလေးတော့အခုရိုက်နေပါတယ်ဟုတ်ပါအားကြတာတော့တယောက်တည်းတော့မဟုတ်ဘူးအများရတယ်အာဒါရင်တော့ဥကြောင်းရင်တို့ကြိုက်တယ်ဥရံလေးတို့ပါလို့လည်းသဘောကျတယ်ဘာလို့လဲကိုနေတို့ကိုဆိုကိုနေတို့တို့ကိုပြည်ဒီဥတို့အာသူတို့သဘောကျတယ်အာအရင်လဲကြိုးစားတယ်ဟိုလှုပ်လဲလှုပ်နိုင်တယ်ဟုတ်အာရှိစပြီးတော့လဲကျွန်တော်ဟိုပြည်သက်တွေအတွက်ယတတွေအများကြီးပေးနိုင်တယ်အဲဇကာရီပြီးတော့ကိုဘက်ကလည်းစူးစမ်းမှုတွေအများကြီးထည့်ပြီးတော့ဟောကျိုးလင်းမြင်စင်မှုတွေနဲ့ကျွန်တော်ပြည်သက်အတွက်အများကြီးစူးစမ်းသွားပါအောင်မယ်လို့ဟုတ်ဟောပြည်သက်ကြီးလည်းအားပေးပါအောင်လို့အာကျွန်တော်အားပေးတဲ့ပြည်သက်တွေကိုလည်းကျေးဇူးတင်ပါတယ်ဟုတ်